ဥရောပရဲ့ထိတ်တန့်လိချင်း၅ခုမှာကောင်းပါတယ်ဆိုတဲ့တိုက်စစ်မှုတွေပုံခံနေလျက်ရှိပါတယ်။အတင်းတွေဟာသူတို့ရဲ့တိုက်စစ်မှာဂိုးရသေးကြဖို့အတွက်တိုက်စစ်၃ရောက်အတွဲကိုတေချာ၃လေးရှိပြီးတော့အနည်းဆက်ဆုံး BBC MSN တို့ဟာခက်တခက်ကိုထူထောင်မှုကြပါတယ်။ BBC လို့ပြောလိုက်တာနဲ့ဘသူဆိုတာတန်းသိရတဲ့အထိဂိုးသွင်းတေချာကြသလိုတိုက်စစ်မှာအားထားခဲ့ကြပြီးတော့ MSN ဆိုရင်လည်းဥရောပမှာဖိမ့်ဖိမ့်တုံခဲ့ရတာဖြစ်ပါတယ်။ဆိုတော့လက်ရှိမှာတော့ဒီတိုက်စစ်အတွဲတွေကပြတ်ကုန်ကြပြီဖြစ်ကနောက်မှပေါက်လာတဲ့ရွှေချာလေးတွေလည်းရှိနေပါသေးတယ်။ဆိုတော့ဒီနေ့မှာတော့လက်ရှိဥရောပမှာထိုးထိုးထန်ထန်ဖြစ်နေတဲ့တိုက်စစ်၃ရောက်အတွဲတွေကိုပြောပြပေးသွားမှာဖြစ်ပါတယ်။၅ခုမြောက်နေတဲ့ကတော့ဘာစီရဲ့လီဝမ်ဒမ်ဘီလီနဲ့အန်ဆူဖာတီအတွဲဖြစ်ပါတယ် LDA လို့ပဲခေါ်ခေါ်ဘလို့ပဲခေါ်ခေါ်ဒီအတွဲကလက်ရှိဥရောပမှာ16ဂိုးထိသွင်းပေးပြီဖြစ်ပြီးတော့လာလီဂါမှာတော့ခြေစွမ်းနဲ့ဇွတ်ပြနေတဲ့၃ရောက်တိုက်စစ်အတွဲပဲဖြစ်ပါတယ်ဒမ်ဘီလီနဲ့အန်ဆူဖာတီတို့ရှိရစီကိုလေဝမ်လိုတိုက်စစ်မှုမျိုးရောက်လာတာကပို့ပြီးတော့အစွမ်းထက်စေခဲ့တာဖြစ်ကလေဝမ်ကလက်ရှိ12ဂိုးသွင်းယူထားတာကြောင့်ဒီတိုက်စစ်အတွဲမှာလေဝမ်ရဲ့ပတ်သက်မှုကကြီးလာတဲ့ပိုတယ်လို့ပြောလို့ရပါတယ်ဒီအတွဲထက်ကိုပို့သွင်းထားတဲ့တိုက်စစ်အတွဲကတော့ RB Leipzig က၃ရောက်အတွဲဖြစ်ပြီးတော့ Ankuku, Timo Werner နဲ့ Andre Silva တို့အတွဲပဲဖြစ်ပါတယ်။လက်ရှိဥရောပမှာ16ဂိုးအထိသွင်းထားပြီးတော့လက်ရှိ Bundesliga မှာခြေစွမ်းနေပြနေခဲ့တာပဲဖြစ်ပါတယ်။ Ankuku ကလက်ရှိဒီအတွဲမှာအရေးပါနေခဲ့ပြီးတော့ Germany မှာပဲဂိုးသွင်းတတ်တဲ့ Timo Werner ပြန်ရောက်လာတာကလည်းဒီလိုဖြစ်စေခဲ့တာဖြစ်ပါတယ်။ Werner တယောက် Chelsea မှာဂိုးရဖို့ရုန်းကန်ခဲ့ရပေမဲ့လည်း Germany ကိုပြန်ရောက်ချိန်မှာတော့အထိတိုင်းရွှေဖြစ်နေခဲ့ပြီးတော့ဥရောပရဲ့အကောင်းဆုံး၃ရောက်တိုက်စစ်အတွဲတွေကိုပြန်ပါလာခဲ့ပြီလည်းဖြစ်ပါတယ်။ဒီထက်ကိုပို့သွင်းထားပြီးတော့တတိယနေရာမှာရှိနေတာကတော့ဘိုင်ယန်ကဖြစ်ပြီးတော့အစနဲ့မူဆီယာလာနဲ့မာနေတို့အတွဲပဲဖြစ်ပါတယ်ဒီအတွဲကလက်ရှိချိန်ထိ22ဂိုးအထိသွင်းထားပြီးတော့လေဗန်ဒေါစကီမရှိတော့တဲ့တိုက်စစ်မှာအကောင်းဆုံးဖြည့်ကစားထားနိုင်ခဲ့တာလည်းဖြစ်ပါတယ်မာနေကလည်းလီဗာပူးကထွက်လာပြီးနောက်မှာတောက်ပနေသေးသလိုစာနေအတွက်လည်းမန်စီးတီးကလည်းထွက်လာပြီးနောက်ပိုင်းအတော်လေးအလုပ်ဖြစ်နေတယ်လို့ပြောလို့ရမယ်ထင်ပါတယ်နံပါတ်1နေရာမှာတော့မန်စီးတီးရှိနေပြီးတော့ဟာလန်ဖိုဒန်နဲ့ဂျူလီယန်အေဗရက်စ်တို့အတွဲပဲဖြစ်ပါတယ်ဒီအတွဲက29ဂိုးအထိသွင်းယူပြီးဖြစ်သလိုဥရောပရဲ့ဒုတိယမြောက်အကောင်းဆုံးတိုက်စစ်အတွဲလည်းဖြစ်နေပါတယ်တော်ရောင်စလုံးကလက်ရှိအချိန်ငယ်ရွယ်သေးတာကိုလည်းတွေ့ရမှာဖြစ်ပြီးတော့ရေနံတကိုးနဲ့စားထက်တိုးနေတာလည်းဖြစ်ပါတယ်ဟာလန်တို့တိုက်စစ်မှုမျိုးရှိနေတာကြောင့်မလို့စီးတီးတို့လုံတိုင်းဖြစ်နေခဲ့ပြီးဖြစ်ပြီးတော့မင်းညားကကစားခဲ့တဲ့ပွဲမှာလည်းဟာလန်ကိုသွင်းသွားခဲ့ပြန်ပါတယ်ဒါကြောင့်ဟာလန်တယောက်အော်တိုဘာမကုန်ခင်မှာပဲသွင်းကိုးက20ပြည့်သွားပြီဖြစ်ပြီးတော့ဥရောပရဲ့အကောင်းဆုံးတိုက်စစ်မှုအဖြစ်ပါဖြစ်လာခဲ့ပါပြီပထမနေရာမှာတော့စိတ်ကြီးပါဝင်တဲ့ PSG တိုက်စစ်အတွဲဖြစ်ပါတယ်။တချိန်ကဥရောပမှာမင်းမှုခဲ့တဲ့ MSN တိုက်စစ်က M နဲ့ N ဖြစ်တဲ့ Messi နဲ့ Neymar တို့ကခစ်ပေါ် Mbappe နဲ့ပေါင်းက MNN တိုက်စစ်အတွဲကိုပုံဖော်နေနိုင်တယ်လည်းဖြစ်ပါတယ်။ဒီ MNN အတွဲကလက်ရှိမှာဂိုး30အထိသွင်းထားခဲ့ပြီးတော့ Neymar ကတော့ဂိုးပါဝင်ပတ်သက်မှုအများဆုံးရှိထားပါတယ်။ Messi ကလည်းဖန်တီးမှုပိုင်းကိုတာဝန်ယူထားပြီးတော့ Mbappe ကတော့အသင့်ခုပြီးခတ်ပြီးစားသောက်ရုံပဲဖြစ်ပါတယ်။ဆိုတော့လာပြည့်နေ့ကြီးမှာဘသူကမှဘာလေးမှမတိုက်ပဲဖျားသွားကြောင်းတက်ကြဖို့အတွက်ဒီလိုရင်ရင်ကျကျကွန်တန့်လေးတွေဖန်တီးရတာဖြစ်ပြီးတော့လာပြည့်ညကြော်သွားရင်တော့တိုက်ဆရာတွေပြန်တိုက်ရမှာလည်းဖြစ်ပါတယ်။တခုနေနဲ့ဖျားသွားတာပတိပဲလို့ပြီးတော့မှတ်ပုံတင်မလို့ဘူးဆိုတာလည်းထည့်ပြောလိုက်ပါစေခင်ဗျာ။ဒါကြောင့်မလို့ဒီနေ့တရတော့ကုသိုလ်လေးတွေယူနေတာကြောင့်ကေပေးမှမဟုတ်ဘူးပေးကြရင်တော့ဒီ QR code လေးကိုထည့်ပေးလို့ရပါတယ်။နားဆင်မိမှုတွေကျေးဇူးတွေလည်းတင်ပါတယ်ခင်ဗျာ။